ကျွန်တော်ဇပင်မညှက်တာ17နှစ်ရှိပြီ17နှစ်အတွင်းမှာဇပင်မညှက်ခဲ့တော့ဒီတကားတော့ငါညှက်မယ်နောက်ဇပင်မကောင်းတာလည်းပါတယ်ဇပင်ကြီးကဇပင်ကိုကျွန်တော်တို့ကဇပင်ဖြူတွေထွက်တယ်အမေကမထွက်သေးဘူးကျွန်တော်တို့ကထွက်နေပြီဆိုတော့အဲ့ဒါအမေတော့မဖြူသေးဘူးကိုကဖြူနေပြီဆိုတော့ဇပင်စိုးစေးတွေဆွတ်လုတဲ့ခါကျတော့ပြီးတော့ယောက်ျားလေးအများစုကတိတ်ပြီးဇပင်ကိုယူရကျင်နာခြင်းမရှိဘူးလေမိန်းကလေးနဲ့တော့နည်းနည်းကွာဇပင်ကလည်းဒုတိယမျက်နှာဆိုတော့အရင်ပတ်စံမရှိတဲ့ခါကျတော့ဇပင်ဘူးတော့လှုပ်မဲ့ပတ်စံကိုမလှုပ်နိုင်ကြဘူးအဲ့တော့ဒါခါကျရင်လည်းမလှုပ်ဖြစ်တာလည်းများတာပေါ့အဲ့ဒါဆိုတော့ကျွန်တော်ကမထူးပါဘူးငါဇပင်ပြန်ရှည်လာမှာပဲဇပင်ပြန်ရှည်လာမှာပဲအစ်စ်ဖြစ်သွားမယ်ပေါ့လောလောဆယ်တော့စက်တနစ်သွင်းမှာမညှက်ဖြစ်တဲ့ဇပင်ကိုငါညှက်လိုက်မယ်ဆိုပြီးကိုကူကိုဆုံးဖြတ်ပြီးတော့အဆဆရရဟိုအစင်ပြအောင်အဓိကအမေကညှက်စီကျင်တာလည်းပါတယ်အမေကခါမှကျွန်တော်ကိုမညှက်လို့ဆိုပြီးတော့ခဏခဏပြောတာပေါ့အဓိကအမေဆန္ဒအောင်လည်းလက်ရောတာလည်းပါပါတယ်အမေကတော့ငါသားကြီးချစ်စရာကောင်းလိုက်တာငါသားကြီးအရင်တိုင်းပဲသူตาတယောက်ကိုမြင်နဲ့ตาတယောက်ကိုမြင်နဲ့မိခင်ရဲ့မေတ္တာကဘယ်အချိန်ဖြစ်ဖြစ်ပြောင်းလဲသွားခြင်းမရှိဘူးအဲ့တော့ပို့ပြီးတော့စိတ်ချမ်းသာသွားတာပေါ့အဲ့ဒါလေးကိုလိုချင်တယ်။နောက်အင်းကမိမတို့ကလေးတွေနဲ့လည်းအဲ့လိုမျိုးဟိုကဖခင်ကအရှိရနေပြီးတော့ရှေ့ဆောင်လမ်းပြအကောင်းတယောက်ဖြစ်စေခြင်းနဲ့စိတ်ကလေးတွေလည်းပါတာပေါ့။ဩအဲ့လိုမျိုးဟိုအဓိကတော့ကိုကူကိုလည်းပြန်ပြီးပြုပြင်ထိန်းသိမ်းခြင်းနဲ့သဘောနဲ့ညှက်လိုက်တယ်။နောက်ပြီးအမေကိုလည်းအဲ့လိုမျိုးစိတ်ချမ်းသာစေခြင်းလို့အဲ့ဒါအမေကတော့အဲ့လိုမျိုးဘလောက်ပဲဟိုကဖြစ်ဖြစ်ဟိုသားသမီးအဲ့လိုမြင်လိုက်ရတော့သူ့စိတ်ထဲမှာပျော်သွားတာပေါ့။အဲ့စိတ်ပါပဲ channel ကတော့ကျွန်တော်မှ rocker ရေလို့မဟုတ်ဘူးဟိုခံယူချက်တော့အဲ့လောက်ကြီးအကြီးကြီးမထားဘူးကျွန်တော် freedom ပဲသွားတယ် music ကိုလည်းကျွန်တော်ဟို freedom သွားခြင်းနဲ့အဲ rocker ကတော့ဟိုဟိုကမလုပ်အောင်ဒီကမလုပ်အောင်လို့တော့ကျွန်တော်မှတော့အဲ့လိုမျိုးမရှိဘူးကျွန်တော်လှုပ်ချင်တော့အကုန်လျှောက်လှုပ်တာပဲဒါပေမဲ့မဆိုင်တဲ့ဟာလေးတော့ကျွန်တော်ဝင်မလုပ်ဘူးပေါ့လေကိုယ်နဲ့ဆိုင်တဲ့ဟာလေးဘာလို့လုပ်ရမလဲလှုပ်လို့ရတဲ့ဟာလေးကိုကျွန်တော်လှုပ်ကြပေါ့အဲ့သဘောပါပဲဟုတ်ကျွန်မကြီးကတော့အဲ့ဒီ covid ကြောင့်ဟိုကျွလွန်သွားတဲ့ညီကိုမောင်မအမှုပညာညီကိုမောင်မတွေလည်းရှိခဲ့တယ်လေ။ရန်လည်းစိတ်မကောင်းဖြစ်ရတဲ့ကိုအားပေးခဲ့ရတဲ့အမှုပညာဂူရုဘိုးရည်ကြီးတွေလည်းဟာတာတေယုဆောင်ကြီးတွေဟလားတကယ်ဆရာဆရာကြီးတွေအကုန်လုံးဂီတဘက်မှာရောရုပ်ရှင်ဘက်မှာရောအကုန်လုံးကျွေလွင့်သွားတဲ့ကျေပွင့်တွေကိုကြည်တန်ဝေကရတာပေါ့ဗျာ။ငါလည်းတစ်ချိန်မှာတေးရမှာပါလား။အဲ့တော့ရှိနေတဲ့ချိန်ကငါတို့အားလုံးနဲ့ချစ်ချစ်ခင်ခင်နေရမယ်ဆိုတဲ့စိတ်ကလေးဝင်သွားတယ်။နောက်ပြီးကျွန်တော်တို့ဒီကိုဗစ်ကာလမှာလည်းကျွန်တော်ရဲ့မိသားစုကျွန်တော်ရဲ့ဒီဘယ်လိုပြောရမလဲပတ်ဝန်းကျင်ကအစဟိုပါပေါ့ဒီလိုမနေနဲ့ဒီလိုနေထိုင်ဖို့ mask ကိုလည်းဟိုအမြဲတမ်းတပ်ဖို့ထားပါတော့ပြန်လာရင်လက်ဆေးဖို့နောက်အဓိကကျန်းမာရေးအတွက်အရေးကြီးတာအေးအေးအပြတ်မခံတဲ့တူနဲ့တူ6ပေခွာမှနေတက်နိုင်အိမ်ထဲမှာပဲနေရတယ်ပေါ့လေအမိသားစုလည်းကျွန်တော်အဲ့လိုတုံသင်ပြောပြတယ်ဆုံးပါတယ်တားရည်သမီးတွေကိုလည်းပြောပြတော့ကလေးတွေကလည်းတခေါ်မှာပဲအဲ့လိုမျိုးအိမ်ထဲမှာပဲနေရင်းနဲ့ကျွန်တော်တို့တွေဘဝကိုဖျက်ဆီးတယ်ရှိတာလေးနဲ့ရအောင်ညတောင်းစားပြီးတော့အပြင်တော့မထွက်ကြဘူးအကုန်လုံးယောဂမဖြစ်ခဲ့ကြပါဘူးအကုန်လုံးကောင်းခဲ့ပါတယ်ကျမ်းမာရေးကတော့ဘာမှမဖြစ်ခဲ့ဘူးဒါပေမဲ့သို့တော့ဟိုစိတ်ဖိစီးမှုဒဏ်ပူဆိုးတယ်အဲ့စိတ်ဖိစီးမှုဒဏ်ကကျွန်တော်တို့နည်းနည်းလေးတော့ဟိုဖိဘက်ပြန်လာတာပေါ့အဲစိတ်ဖိစီးမှုလေးရောစိတ်ဖိစီးမှုကြောင့်ကျန်းမာရေးကတော့ဟိုမောတာလို့ဘာလို့ရှိတာပေါ့ဒါမဲ့လေဟိုလိုမျိုးပြီးတော့လေအားအဲ့လိုနေလို့မရအောင်ငါဒီလိုနေလို့မရအောင်ဘာလို့ရမလဲဟိုမှာဟိုတရားထိုင်မလားပရိစိတ်မလားဖျားစာလေးရွတ်နေမယ်ဟာလားအဆလိတ်အဆုံနဲ့ပတ်သက်တဲ့အားတွေဆိုဆလိတ်ဆိုကျွန်တော်ဖြတ်ပလိုက်တယ်ဖြတ်ပြီးတော့မိသားစုစိတ်ချမ်းသာအောင်လို့မိမသူကအဓိကဇနီးပေါ့လေဇနီးရောဆလင်းတောက်စီချင်ကျွန်တော်ဖြတ်တယ်အဲ့လိုကျွန်တော်ကိုယ်တိုင်ကလည်းနှလုံးယောဂါနည်းနည်းအခန့်ရှိတော့အဲ့ဒါဆိုတော့နှလုံးနဲ့ပတ်သက်တာပေါ့အကုန်လုံးကျန်းမာရေးကိုကောင်းမွန်အောင်နေထိုင်ပြီးအိမ်မှာပဲလေ့ကျင့်ခန်းတွေလုပ်တယ်တရားတွေထိုင်တယ်ထားပါတော့အဲ့လိုမျိုးတွေနေထိုင်ပြီးတော့ကိုဗစ်ကိုဖျက်ဆီးခဲ့တယ်အဓိကတော့လူအများရှိတဲ့နေရာကိုကျွန်တော်တက်နိုင်တဲ့လောက်တော့ရှောင်းတယ်တကယ်လို့သွားခဲ့ရင်တော့ကျွန်တော်အိမ်အဝမှာနေအင်ဂျီတွေချွတ်ရီမိုးချိုးအဲ့လိုတွေလုပ်ခဲ့တာပေါ့